ရိုက်ဆက်နေမေကလန်ဆောက်တာတင်ကမန်အကောက်ကြီးလိုက်တွိုင်းကဆက်ဆက်ချတဆက်ကရပါပရကအညကပေါကပ်ကလာရနေမူပြင်းနေတာတာအကြီးချောင်ရေဒီယို RF ဖေစားမွန်ဆော့ဆတာနာကညီသားရင်ကြီးချောင်အိုမီကလန်ကနိုင်ထောပိုင်ပတန်းသဘာနာကပရိုင်းကရော့စ်ကပ်တာရင်လိုင်းဟကုံကွန်နေတဲ့ငါပတ်ကလချမတော် NCA တောက်ကလမတောက်ကုံရမ်းနော်ကိရှေဖောက်လောင်အောင်တပြေကကွန်နေရင်အလေးစောသွားတယ်မွန်ဟေကုတ်တင်တာကတိတောင်မကလွန်ဖိုင်ပရင်ဣတိတောမောဆိုင်လေဟူမီပိုက်ပိုက်ဘုတ် NAD ဟာပိုင်းတော့ပရိုင်းတော့တောင်ချက်ကကနလို့ပရင်အချာကနေပညာချူးလောရမ်းဆိုင်ပို့တော့နုကကလထောတော်ရမွန်ကောပတန်တဘာကနရာအဘဒူကပရင်ချိပိုက်ခါခဲမလမဲကံလုံပရင်ဘာလလုံးနေနေစွက်ကေတော့ဘတ်အာမန်ညံကေကလိုင်းနောကူကောညံကေကလင်းတက်ပခိုင်းတောဟကုမ်တက်မင်ကြာပရင်ဘာလလုံးတော့ရန်တမောတွေးဟကုမ်ရတ်ဝဟပတ်ချီမတော့အစ်အေဟကုမ်အကဒပ်ကလင်းဟေကလစ်လမဲကံလုံဘာလလုံး PPSD တော့နေကဘာတန်ကြောတီကတွေးကလုံပတော့ကုမ်ရမနုကဒပ်စကပ်တလေးလေနိုင်ဒိန်ချင်းမိုင်းကြာငကိတမွေချပွန်တေကြာကလုံမကုမ်ရမကိုကဲလပရိုင်နဲဒိုကုမ်ရမနောစပေပတော့ကဒပ်စကပ်PPSD ya yi skop nan chinok yo si hom na do klan pok khon kana ko ti yan ki ye tem ma ye do ke da ton ni do ga la ka tu ma ki dong tu ni cha ye ni la khan e ke do ma do na chi ni ja su ni do dong ke dai dai kin ba na ke se me kin da kin da se to de ku le me ya si ke de ba ku ကုမ်ရမ်နုကနောကပဝိုင်းပစွန်ငွာကလုနာမေချစွန်နောကြောင့်ငွာလကရာအတော်တွေးချက်ကလမဲကံလုံပြင်းပါလလုံးလိုင်းကကွန်ဒါညီကညီပတန်လွိတန်ကြရင်ဆောကလောညီစကောကောတိုင်းစချိုင်းကတန်းဆောကလောနေနေတွေးနေကဟကုမ် PPSD ကနေမ်ကလေးပမှုတေပလေပလစ်ပခိုင်းပတန်ပံပရန်းသမော့မကေဆွာကေပရောင်းလိုင်းအပံပရန်းနေမ်ကံလေးဟကုမ်လငယ်လငယ်ကမကေကြောလတိုင်းတရင်နောချွန်တိုင်းနေမောင်နုံကဲပရိုင်နဲပရောကုမ်ရမ်နုကနောကဒီမေပတောကုမ်ပလဟတာပတ်လအန်စီညချနာနုကကျောဟကုမ်တော့ကညလငုတ်နုပုတ်ကချင်းခိအိုင်အိုခိအိုင်အေကပုတ်တာတက်ရင်းနိုင်ခိအန်ပီပီတော့တန်ချပ်လကမ်ရာဝရောက်ကပွိုင်းနေနေချပ်ကမောက်မာလေးပြေကွန်ချီမန်ပရင်ဖို့ပြေကိရှိကလွန်ကလောင်အောင်တပြင်းနှိဟရင်ဖြိလကဆွန်ဘတ်ဂျက်လမိတ်ဆွန်ကတ်မောလာခေကဟုတ်တော့ပုတ်တင်တာဟမ်ကနေကပုတ် NLD ဘဟုညိလေဟိမွေပိုက်ပိုင်ဟမ်ကဲပူညခုံးဟမ်ကဲနေဒေါက်တာမြင့်ညွန့်ဟမ်ရဲသူရတာသူခုံးလို့နေနေရှင်လို့ဒီကျင်းကိုစစ်ဆေးလို့ရပါလိမ့်မယ်တော့အချို့ရတဲ့ရတယ်ဘယ်လိုပြန်ကြချက်သူရှိလဲဆိုတော့ကျွန်တော်တို့မသိပါဘူးအဲ့တော့ကျွန်တော်တို့ဒီအတွက်ကတော့မှတ်ချက်ကျွန်တော်မပေးချင်ပါဘူးကိရှေဟုတ်ကုတ်တင်တာဒင်းတလိုက်မောင်တော့ကတိနေကအမွင့်ပိုင်ဂဲလခုံးနုကညကကစကမင်းတဲ့ဒါအောင်ဆန်းစုကြည်နုံဘွန်ဒါဝန်နော့တော်ရမွန်ပတန်ဘာလောအတော့ကကလထော်တော်ရမွန်ကမလေနေကအလိုကြစကဘွန်နော့ခဲကာနာစကူစဝတ်ကာနာခုံကလွန်ကောက်ကော်မနီ SMD ဦးစိန်ဝမ်ကောင်နော်ကင်းဟမ်ကဲလောအတော့ကဝိုင်ကုံးရမ်လေးစောနေမကောဝန်နော့ပရင်းထန်လီတရမ်ဦးမင်းထေအောင်ဟန်ဟမ်ကဲဟမောပတနာအတော့ကကုံးရမ်ကလထော်တော်ရမွန်တော်ကလေးနော်ဝရနေကရိုင်းစမတကမင်းနေချွန်ကတင်တာจนนปัญญาหนอชอยกากลอนบักอานูก็ละไมซอนกล้อมกอดรังก็ติใต้โนพี่ละก็เตเกตแปะเตกกเตนดาตอยอระฮูตอกกเตนดาซอนพันดาญีเด็งควานตอชมลอยกล้ายเนมะแกในก็โนอุบเดปะไตปลามพระอากตอก็เตเตงเกตอะรีหนอหะจะเตงกอกลิ้นหลอตอเนมังกำราอ